နေ့ရက်စဉ်ဘုရားသခင်နှင့်တွေ့ထိခံစားခြင်းဧပိလ10ရက်သေမင်းသည်လက်နက်သည်အပင်မှာရှိသနည်းအိုသေမင်းသင်၏လက်နက်သည်အပင်မှာရှိသနည်းအိုမရဏနိုင်ငံသင်၏အောင်ခြင်းသည်အပင်မှာရှိသနည်းတိကောအခန်းကြီး15အငယ်55ရာစုနှစ်များတလျှောက်လုံးတွင်သေခြင်းတရားသည်ကျွန်ုပ်တို့၏ရက်ဆက်၍အလျှော့မပေးသောရန်သူကြီးဖြစ်ခဲ့သည်လောကီအစဉ်အတန်ခွန်အားသူ့မဟုတ်ကျွေးဝချင်းကိုဂရုမထားဘဲမိသူမဆိုတည်ချင်းတရား၏လက်မှမလွတ်မြောက်နိုင်ကြပါကျွန်ုပ်တို့မွေးဖွားလင်မွေးဖွားခြင်းတည်ချင်းသည်ကျွန်ုပ်၏လမ်းဆုံးဖြစ်လာပါသည်မြောက်များစွာသောလူတို့သည်ကြိုးစားခဲ့ကြတော်လဲတည်ချင်းအတွက်ဖြည့်ဆည်းကိုမိသူကမျှမတည်ထွင်နိုင်ခဲ့သေးပါစစ်မှန်သောထမြောက်ခြင်းသည်တည်ချင်းတရားအပေါ်အနိုင်ယူခဲ့ပြီးတည်ချင်းတရားသည်ရှုံးနေခဲ့ပြီးခရစ်တော်သည်ငရဲတကားများကိုကြော်ဖြဲ့၍ချီတက်ခဲ့ပြီးသင်ချင်းအပေါ်အောင်နိုင်ခဲ့ပြီးဟုကြွေးကြော်ခဲ့သောကြောင့်သင်ချင်းတရားသည်ထူးဖောက်၍မရနိုင်သောရန်သူကြီးမဟုတ်တော့ပါကိုတော်သည်သင်ချင်းအပေါ်လုံးဝအနိုင်ယူခဲ့ပြီးယခုသူ၏နောက်လိုက်များသည်လည်းသူ၏အောင်နိုင်ခြင်းကိုမျှဝေနိုင်ပါမည်ဟုသူအာမခံထားပါသည်ခရိယံများသည်သင်ချင်းကိုကြောက်ရန်မလိုအပ်ကြပါခရစ်တော်သည်ကျွန်ုပ်တို့ရှိတွင်ကြွသွားတော်မူခဲ့ပြီးသည်ဖြစ်၍သူနှင့်အတူပူးပေါင်းရန်ကျွန်ုပ်တို့ကိုကောင်းကင်သို့ခေါ်ဆောင်သွားမည်။သေခြင်းတရားသည်ဘုန်းကြီးသောကောင်းကင်ဘုန်းရှင်ဖရာ၏မျက်မှောက်တော်သို့ရောက်ရှိရန်ကျွန်ုပ်တို့ကိုလွတ်မြောက်စေပါသည်။မိဒီယောဂများကျွန်ုပ်တို့ကိုအနိုင်မယူနိုင်ပါ။မိဒီဘေးဥပများကျွန်ုပ်တို့ထံမထာဝရအသက်ကိုမလွတ်ယူနိုင်ပါ။သေခြင်းတရားသည်ကျွန်ုပ်တို့ချစ်တော်သူများမှခိတ္တခဏခွဲခွာစေနိုင်တော်လဲကျွန်ုပ်တို့ကိုအချစ်ဆုံးသောဖရာ၏ရှင်းမှောက်တော်သို့ကျွန်ုပ်တို့ကိုရွှေ့ပြောင်းစေပါသည်ဖရာသခင်၏ဘုန်းတော်သည်သူ၏မျက်မှောက်တော်၌တည်ရှိခြင်းပင်ဖြစ်သည်ကျွန်ုပ်တို့၏အကြီးမားဆုံးသောယံသူသေခြင်းတရားသည်ယုံကြည်သူများအားဖရာသခင်၏ဘုန်းတော်ကိုတွေ့ကြုံနိုင်စေသောခရီးသွားရင်ထက်မပိုပါပြည့်ပြည့်စုံ၏ကျေဝါသောတတာကိုတွေ့ကြုံခံစားရခြင်းမှတင့်ကိုတားဆီးရန်တေချင်းတရားကိုခွင့်မပြုပါနှင့်တေချင်းတရားသည်ဖျားသခင်ဤသားသမီးအဖြစ်တင်ဤအမွေဥစ္စာတည်းဟုသောထာဝရအသက်ကိုတင့်ထံမှမလူယူနိုင်ပါယေရှုသည်တင်တွေ့တော်ဆင်ခြင်ခြင်းထက်ကျော်လွန်သောကောင်းကင်ဘုံရှိနေရာတစ်ခုကိုတင့်အတွက်ပြင်ဆင်နေခဲ့ပြီးယောဘအခန်းကြီး14အငယ်1မှ4တည်ချင်းတရားသည်တနေ့ကောင်းခင်ပုံ၌တင်ပိုင်ဆိုင်ရသောအရာရှိသမျှသို့၎င်းမှတစင်ဝင်စားနိုင်သောတကားဖြစ်လာလိမ့်မည်